နိုဝင်ဘာမှာကျမတို့မဲ့2024ထူးထူးရွေးကောက်ပွဲမှာ2025ရွေးကောက်ပွဲထက်မြို့သမီးလွှတ်တော်ကိုယ်စားလှယ်လောင်းနေပုံမူပါဝင်လာတာကိုတွေ့ရပါတယ်မြန်မာနိုင်ငံမှာတရားဝင်မှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီပေါင်း96ပါတီရှိပြီမဲ့မြို့သမီးပါဝင်ခွင့်မူဝါဒနဲ့ပတ်သက်ပြီးတိကျတဲ့မူဝါဒရှိတဲ့ပါတီနိုင်ငံသားရှိပါတယ်လက်ရှိအာဏာရပါတီဖြစ်တဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်အနယ်
Lu Pao De Democratic Party ga 50 ya khan no sat taphin pawai mu no myet dat la de lo a cha nai ngai party de ma le yin nit de ne nai shin yin myo tami pawai mu no myet la da go twei ya ba de ta be da bi du lut daw ko de le ni ya twet party song ga ko de le 9 yaw shin nai ya ma phit bi myo tami te yaw pawai ma de tu ga daw Lu Pao De Democratic Party ga na i tin da maw ma ဒီတော့တော်တွေကိုပြန်ကြည့်လိုက်မယ်ဆိုရင်လည်းဘာပဲဖြစ်ဖြစ်အမျိုးသားလွှမ်းမိုးတဲ့အတိုင်းဝိုင်းဖြစ်တယ်နောက်တစ်ခုကနိုင်ငံရေးလောကကိုပြန်ကြည့်လိုက်မယ်ဆိုရင်လည်းမျိုးသားလွှမ်းမိုးတဲ့အတိုင်းဝိုင်းရှိဖြစ်တယ်ဒီထက်ပိုပြီးခက်တာကတော့လူငယ်မျိုးသမီးတယောက်ဖြစ်နေတဲ့ခါကျတော့ခက်ခဲပိုပြီးရှိရတော့ကျမတို့ကကိစ္စတစ်ခုမြင်တဲ့အခါမှာအမြင်ချင်းမတူเนาะမျိုးသားမြင်တ
ကျွန်တော်တို့လွတ်တော်ထဲမှာလည်းအမျိုးသမီးတွေကိုခြံထားလို့မရဘူးပေါ့နော်နောက်တစ်ခုကကျွန်တော်မြန်မာနိုင်ငံမှာကအမျိုးသမီးအများစုဆိုပေမဲ့နိုင်ငံရေးအရာကျတော့အမျိုးသမီးကလူနေစုဖြစ်နေတယ်ဒါကြောင့်မလို့လူနေစုတွေကတောင်းလဲထည့်တင်စဉ်းစားဖို့လိုပါတယ်။လာမယ့်ရွေးကောက်ပွဲမှာပါတီစုံကကိုယ်စားလှယ်လောင်းပေါင်း6000ကျော်6900ဝင်ရောက်ရှင်းပြမှာဖြစ်ပြီးမြို့သမီးကိုယ်စားလှယ်လောင်း1800အထိပါဝင်ပါတ
အနိုင်ဆုံးအဆင့်၃ပုံတပုံမပါမနေရဆိုတော့ကျွန်တော်တို့ကိုဒက်စစ်တန်ရှိတယ်အဲ့ဒါကိုလက်ခံထားတယ်နောက်ခဏကျွန်တော်တို့ဒီရွေးကောက်ပွဲမှာလည်းကျွန်တော်တို့ဒီကိုယ်စားလောင်းတွေရွေးချယ်ရဲ့ကာကြတော့အဲ့ဒီအခြေခံပုံမှာမူတည်ပြီးတော့ကျွန်တော်ရွေးချယ်ဖို့ကြိုးစားတာပေါ့ကျွန်တော်တို့ရဲ့ကုနာမူလှသတ်မှတ်ထားတဲ့သတ်မှတ်ချက်ကိုလည်းကျော်တယ်နောက်50 50လောက်ထိတယ်ရလာတယ်ဆိုတဲ့အခါကျကျွန်တော်တို့အတွက်ကတော့ဒါကဟိုဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့ရဲ့ဒါအောင်မြင်မှုတစ်ခုလို့ကျွန်တော်အနေနဲ့တော့ပြောချင်ပါတယ်။အင်အားကြီးပါတီတစ်ခုဖြစ်တဲ့ကြံခိုင်ပါတီဟာလည်းတနိုင်ငံလုံးကုသရေးလောင်ပေါင်း1129ရောက်ဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးမြို့သမီးကုသရေးလောင်ပေါင်း100ကျော်ပါဝင်တာဖြစ်လို့မြို့သမီးပါဝင်မှုနှုန်းမြင့်တက်လာတယ်လို့ဆိုနိုင်ပါတယ်။မဇ္ဈိမအောင်ကတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကုစားပြုပြီးရန်ကုန်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်တဦးဖြစ်ပါတယ်။မြို့သမီးပါဝင်မှုရခိုင်နှုန်းကအဓိကကျပေမဲ့ပါဝင်တဲ့သူတွေကလည်းတကယ့်ကိုအရင်သွေးပြစ်မိဖို့လိုတယ်လို့သူကဆိုပါတယ်။ကျွန်တော်တို့က30ရာခိုင်နှုန်းရှိရမှာမဟုတ်ဘူး။ကြည့်ရော30ရာခိုင်နှုန်းပြည့်ပြီးရောဆိုပြီးတော့လုပ်လိုက်လို့ရ။အဲ့ခါကျတော့ရှင်ကျွန်တော်တို့ကဒီ30ရာခိုင်နှုန်းမှာလုံးဝ strongly ဖြစ်နေရမယ်။တကယ့်ကို capacity ရအောင် capability ရအောင်အရင်သွေးအရင်ချင်းနေရမှာပြည့်ဟောနေတဲ့30ရာခိုင်နှုန်းဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ခုနပြောတဲ့အန်ပေါင်းအန်ကလို့လို့ပြောရမယ်။ဒါသူတို့တို့ရဲ့ဟိုပါ space တိပေါ့ခုနအမျိုးသမီးတွေဒီနိုင်ငံရေးနဲ့ပတ်သက်လို့ဟိုခုနပြောတဲ့အခြေအနေပုံပေးနိုင်လို့နိုင်ငံရေးနဲ့ပတ်သက်တဲ့လေ့လာမှုတွေကိုသူတို့တို့ရဲ့လက်လန်းမိဖို့လို့ဒါတွေကိုကျွန်တော်တို့ကဖြည့်ဆည်းပေးမယ်နဲ့အဲ30ဘိုင်လုံးပြည့်ပြီးရောဆိုပြီးသွားလုပ်ရင်အဲ့ဒါပြဿနာရှိတာ။နောက်10ရေကောက်ပွဲအပြီးပြည်တော်စုလွတ်တော်အတွင်းအမျိုးသမီးပါဝင်မှုဟာ၆ရာခိုင်နှုန်းပေါင်းဝင်ခဲ့ပြီး၂၀၁၅မှာတော့၃ဒသမ9ရာခိုင်နှုန်းထိတိုးတက်လာတယ်လို့ဒီအရှာဖောင်ဒေးရှင်းရဲ့ဖန်တီးရင်ဖွဲ့ရဲ့သုတေသနစာတမ်းထဲမှာဖော်ပြထားပါတယ်။အမေရိကန်ဒေါ်လာတန်200ချေးယူရခြင်းနဲ့ပတ်သက်ပြီးတော့မှာလွတ်တော်တွေမှာတော့အမျိုးသမီးတွေပို့ပြီးတော့ပါလာဟိုတဖြည်းဖြည်းတော့တိုးတက်လာတယ်ပေါ့ကျွန်တော်တို့အခုကြည့်ရဆိုလို့ရှိရင်တစ်နှစ်တည်းတစ်နှစ်တော့အဲဘယ်နှစ်ရာခိုင်နှုန်း300ရာခိုင်နှုန်းစသဖြင့်တိုးတက်လာတယ်ပေါ့နော်အဲဒါပေမဲ့ကျမတို့တွေကအမျိုးသမီးတွေကဒီနိုင်ငံမှာတက်ဝက်ကိုကိုးစားပြုရတဲ့အတွက်ကျမတို့ကဒီအမျိုးသမီးကိုးစားပြုရဲ့လွတ်တော်ထဲမှာရှိတဲ့အမျိုးသမီးလည်းတက်ဝက်လောက်တော့ရှိစေချင်ပါတယ်ပေါ့နော်ဒါကတော့ပြည်သမဲ့ဒီဂျန်ဒါရဲ့တဘာဝအရာဘယ်နေပဲဘယ်လဲပဲမှမဆိုအမျိုးသမီးဖြစ်စေအမျိုးသားဖြစ်စေအနည်းဆုံး300ရာခိုင်နှုန်းစီရှိရောမှာဒီ institute တစ်ခုပေါ့နော်ဒီလူအဆောက်အအုံတစ်ခုကဂျန်ဒါနဲ့ပတ်သက်ပြီးတော့ဟိုအပေါ်မြင့်မြတ်တဲ့စဉ်းစားတတ်မဲ့စဉ်းစားတတ်မယ်လို့ဒါ theory အရာယူဆရတာမှာကျမတို့ကအ ਨੇ ဆုံးတော့300ရာခိုင်နှုန်းလောက်တော့ရှိနိုင်အောင်တော့ရည်မှန်းပြီးတော့ရည်မှန်းထားပါမြို့သမီးတွေပေါ်ခွဲခြားဆက်ဆံမှုတွေအိမ်တွင်းအကြမ်းဖက်မှုတွေပပျောက်ဖို့နဲ့စိတ်ပိုင်းဆိုင်ရာလုံခြုံမှုရှိဖို့ဆိုရင်လွတ်တော်ထဲမှာမြို့သမီးတွေရဲ့အသံကအရေးကြီးတယ်လို့ဒေါ်သက်သက်ခိုင်ကဆိုပါတယ်
ဟုတ်ကဲ့အမျိုးသမီးတို့ကိုစားပြဖို့အတွက်အမျိုးသမီးတွေပါဝင်တဲ့မှာလေ။ညအမျိုးသမီးတွေကိုစားပြတယ်ဆိုလို့ရှိရင်အမျိုးသမီးတွေရဲ့အရေးကိစ္စတွေပေါ့နော်။အမျိုးသမီးအရေးကိစ္စလို့ပြောရင်တော့အများကြီးရှိတာပေါ့ရှင့်။ပြောလို့ရှိရင်ဒီအိမ်တွင်းအကြံဖက်မှုတို့လို့ပေါ့နော်။ပြီးလို့ရှိရင်ဒီအိုအပြစ်မှာသွားလို့ရှိရင်လည်းအမျိုးသမီးတွေရဲ့ဘဝလုံးကြုံမှုရှိဖို့လေဒါဟိုပါပေါ့။အဲ့တ
ဟိုလူတိုင်ဝမ်ကြီးဖြစ်ဖို့ပေါ့เนาะအမျိုးသမီးအမျိုးသားလုံးလုံးချုံချုံနဲ့ဖဲမဆိုသွားလာနိုင်နေဆိုတော့လူတိုင်ဝမ်ဖြစ်ဖို့ဆိုလို့ရှိရင်အမျိုးသမီးတွေအတန်းကအရေးကြီးပါတယ်ရှင့်ပြီးခဲ့တဲ့လွတ်တော်မှတ်တမ်းတွေရအမျိုးသမီးလွတ်တော်ကုသလဲတွေဟာတကယ်ကိုလုံးလုံးနိုင်တာတွေ့ရကြောင်းမြို့သားဒီမိုကရေစီဖွဲ့ချုပ်ဘိုးပြန်ကြားရေးကော်မတီတွင်းရေးမှုမုံရအောင်ရှင်ကပြောပါ
အမျိုးသားလွတ်တော်ကိုယ်စားလှယ်တွေတဲ့တော်မှာပို့ပြီးတော့လွတ်တော်မှာဒီအမေးပြေလောက်တာပေါ့လေနော်မိကုန်းမေးတာပုံများတယ်တော်တတမ်းမာဒီဟိုမတန်းထဲမှာတော့လေတွေ့ရတယ်အာမျိုးသမီးကပို့ပြီးတော့မိကုန်းပို့ပြီးတော့မေးကြတာတွေ့ရတယ်တချို့မျိုးသားလေဆိုအဲ့လောက်ထိမိကုန်းမမေးနိုင်ဘူးအဲ့ဒါကြီးကြီးအပြင်မျိုးသမီးလွတ်တော်ကိုယ်စားလှယ်တွေရဲ့ အခမ်းအနားဘလို့အရေးကြီးရဲ့ဆိုတာပေါ်လို့ပါတယ်။ဒါကြောင့်လာမယ့်ရွေးကောက်ပွဲမှာတစ်ဆင့်ထွက်ပေါ်လာတဲ့မြို့သမီးကိုယ်စားလှယ်လောင်းနေရဲ့လွတ်တော်အတွင်းပြင်ဆန်းဆောင်ရေးတွေဟာတက်ဆိုင်ရာမဲဆန္ဒနယ်တွေပြင်တိုင်းပြည်တည်ငြိမ်ဖွံ့ဖြိုးတိုးတက်ရေးအတွက်အရေးပါတဲ့အခမ်းအနားမှာရှိနေပါတယ်ခင်ဗျာ။